โอเคကျွန်တော်တို့အခုသင်ကန်းတာမှာသုံးမဲ့ IDE2 อ่ะကျွန်တော်တို့ဒီကျွန်တော်တို့ရတော့မြောက်ဆို Windows ပေါ်သုံးရဆို Microsoft ကနေပဲ support လုပ်ထားတယ် Microsoft Visual Studio Code ကိုသုံးရပါဘောနော်အဲ့တော့ VS Code Visual Studio Code โอเคနော် Visual Studio Code download ဆိုတော့အဲ့ဒါကိုချနေလိုက်ပါဘောနော် အဲ့စန well ေပါ DSC ကို code download ဆိုတဲ့ page ကိုဒီမှာရောက်လာပြီပေါ့နော်။သူက platform ကအကုန်ထွက်တယ်ရောဟိုအပက်အတွက်လည်းထွက်တယ် Linux အတွက်လည်းထွက်တယ် Windows အတွက်လည်းထွက်တယ်။တို့တို့အရင်တည်းက download ကိုတွားနေပေါ့နော်။အဲ DVD နဲ့ဝယ်တဲ့သူဆိုရင် DVD ထဲမှာလည်းကျွန်တော် software ထည့်ပေးထားတယ်။ online မှာတက်နေတဲ့သူတွေကျွန်တော် ISO file တွေကို link ချိတ်ပေးထားတယ်ပေါ့နော်။အဲ့ဒီမှာတို့ဒီမှာကိုဘယ်လိုမျိုးစောက်ကို download ဆွဲမှာတော့ပေါ့နော်။အဲ့ဒီမှာ Zip Finder ဆွဲမလားပေါ့เนาะ Zip Finder ဆွဲမစလဲရတယ် Zip Finder ကြတော့သူက install လုပ်ရမှာမလို့သူရဲ့ software icon လေးကို desktop ပေါ်တင်ပြီးအဲ့ဒီကနေ download လုပ်ွယ်ပေါ့เนาะအဲ software တင်ပြီးတော့ download လုပ်ရဲ့ဆိုတော့32 bit version ကို download ဆွဲယုံွယ်ပေါ့เนาะဒါက download ဆွဲတစ်ချက်နှိပ်လိုက်ရတယ်ဆိုရင် download link တွေပါပြီးပေါ်လာမှာပေါ့เนาะအဲ့ဒီကနေတို့ဒေါင်းလုပ်ွယ်ပေါ့เนาะ Okay အဲကျွန်တော်တို့ဒီဒီ ဒီ virtual studio ကိုဗားရှင်းအမြင့်နေပေါ့နော်ဗားရှင်းအမြင့်နေတုံးနေတဲ့သူဆိုရင်ဒီဒီနေရာနေသွားမယ်ပေါ့နော်ဥပမာ zip file ကို download ဆွဲမယ်ဆိုလဲဒါ zip ကိုဒီချက်နေလာရပေါ့နော်ဒီလေပါဒါလိုက် download link ဒီလိုလေးပေါ်လာမယ်အဲ့ဒီချိန်မှာ save file ဆိုပြီးတော့ okay ဆိုပြီးသိမ်းလိုက်အောင်မယ်ပေါ့နော်ပြီးတော့အဲ့မှာအဲ့ဒီ download လေးကို download file လေးကိုရှားပေါ့နော်ရှားပြီးတော့ desktop မှာသွားပြီးတော့ icon လေးတင်ပြီးသုံးအောင်မယ်ပေါ့နော် အဲ့တ like ိတ uh, ်တဲ့နေရာပေါ်မှုတီးပြီးတော့တိတ်တဲ့နေရာပေါ်မှုတီးပြီးတော့ဒီမှာပေါ်လိမ့်မယ်ပေါ့ဒီမှာ six file လေးရတာကြီးပေါ့နော်အဲ့ဒါလေးကျွန်တော်ဖြ ī ချလာ right click လိုက်ပြီးတော့ extract to ba ညာဖြ ī လိုက်တော့ဒီလို folder လေးရလာတယ်အဲ folder လေးရလာတယ်အဲ့ဒီမှာ folder ထဲမှာမှာဒီမှာသူရေဒီမှာ scope ဆိုတဲ့ဟာလေးဒီမှာရှိတယ်ပေါ့နော်အဲ့ဒါလေးအားသွား software လေး run နေတယ်သဘော software လေး run နေတယ်သဘောအဲ့တော့ scope ဆိုတာလေး desktop ပေါ်သွားတင်လိုက်ပေါ့နော် desktop ပေါ်တင်နေဆို right click လိုက် send to အဲ့ဒီကနေမှာ desktop create shortcut ဆိုပြီးအဲ့ဒီကနေတင်ပြီးတော့အဲ့ဒီကနေဖွင့်တော့ရမှာပေါ့နော်ဒါကတော့ zip နဲ့ဆွဲတဲ့သူတွေက zip file နဲ့တွောင်းတဲ့သူတွေက install လုပ်တဲ့သူတွေကတော့ installer အတိုင်းပဲ next date ဆိုပြီးတော့ဝင်သွားနိုင်မယ်ပြီးရင် desktop မှာ shortcut တင်လိုက်မယ်ပေါ့နော်အဲ့ဒီကနေ VS studio code ကိုတင်လိုက်ပြီးဆိုရင်လို့လေးရလာမှာပေါ့နော် VS studio code ဆိုပြီးတော့အဲ့ဒါလေးရလာမယ်โอเคနော်အဲဒါကျွန်တော်တို့ဒီသင်ခန်းစာအတွက်အသုံးပြုရမယ့် ID2 ကို download ဆွဲပြီးတော့အသုံးပြုရဲသွားပြီပေါ့နော်โอเค